စ်တပ်မှာကျွန်တော်တည်တော့ဗောနော်စစ်တပ်မှာအခုအချိန်ခေါင်းဆောင်တွေရဲ့စစ်ခေါင်းဆောင်တွေဒီဗောနော်အေးမိသားစုဝင်တွေရဲ့ဟိုအသက်အန္တရာယ်ကိုဟိုစိုးရိမ်ရတဲ့အတွက်မင်းတို့ကောင်တွေတက်ဆုတ်လာခဲ့လိုက်ပါဆိုပြီးတော့ပြောတဲ့စစ်ဗိုလ်ချုပ်ကျွန်တော်မကြားဘူးအဲ့လိုမျိုးဗောနော်အောက်ခြေစစ်သားမိသားစုဝင်တွေကိုညှတာတဲ့စစ်ဗိုလ်ချုပ်မျိုးကျွန်တော်တော့မတွေ့ဘူးဗောနော်အဲ့လိုမျိုးကလည်းအခုအချိန်မှာမရှိနိုင်ဘူးဗောနော်တေချာတခုကတော့သူတို့ဒီနေမြေမဆုံးရှုံးအောင်ဒီနောက်ဆုံးအချိန်တွေသူတို့ခံတိုက်ခိုင်းပါပဲဗောနော်အဲ့တော့ကျတော့ဟိုတခါလေသူတို့ခွာသစ်ဆင်လိုက်ရတယ်တက်ဆုတ်လိုက်ရတယ်ဆိုတော့ဟိုအခြေအနေတွေဒီမြေပြင်တက်မှုတွေကအမိတ်မနာခံတော့ပဲနဲ့ဗောနော်ဟိုမရတော့ငါတို့တော့တက်ကိုစုတ်မရမယ်ဆိုတော့မြေပြင်တက်မှုတွေရယ်ဆုံးဖြတ်ချက်ကြောက်လာဆုတ်လိုက်ရတဲ့ပုံမျိုးလိုပဲကျွန်တော်တို့ထင်တယ်အခုအချိန်ဒီသူတို့ရဲ့ဟုတ်ပါတော့ခွာစစ်တောင်မှမဟုတ်ပါဘူးဒါလက်နက်ချအညံ့ခံတဲ့သဘောတရားတစ်ခုဒါဖြစ်တယ်လို့ပဲကျွန်တော်ပြောချင်တယ်ဟုတ်ဟုတ်ဟုတ်အခုရှမ်းမြောက်ဟို MDA တင်းလေပေါ့ဗျာဒီဖက်ရခိုင် AA ပေါ့ဒီဒေသမှာတော့မလွယ်ပါဘူးသူတို့ရှိသမျှအကုန်ကြားဖို့ပဲရှိတယ်ကျွန်တော်တို့ခုနကပြောတဲ့စကိုင်းကတချို့မျိုးတွေပြန်တိုက်တာတော့ခုနကကွန်လင်းဆိုဗျာဟုတ်ပဲဝန်တော်နဲ့လက်နက်ကြီးနဲ့လမ်းထုနာရှိတယ်ကျွန်တော်ဘလို့ပြောမယ်ကြားပြီးသားစခန်းကိုပြန်တိုက်ဖို့တော့မစဉ်းစားနဲ့တော့ဘူးเนาะအဲကြာနေတဲ့စခန်းကိုကာဖို့ကိုမလွယ်ဘူးထင်တယ်အဲ့လိုပြောနိုင်မလားဘလို့ရှိတယ်ပြောလို့ရမယ်အဲသူတို့ပြန်တိုက်ယူဖို့ကတော့အခုချိန်လုံးဝမဖြစ်နိုင်တော့ဘာဖြစ်လို့လဲဆိုတော့သူတို့ရဲ့ဒီဆုံးရှုံးသွားတဲ့ဆုံးရှုံးသွားတဲ့ဟောတော့ဟိုနေမြေဒေသတွေကရင်ဆိုင်နေရတဲ့ကျွန်တော်တို့တော်လှန်ရေးတပ်တွေရဲ့အခြေအနေကသူတို့ချက်ချင်းပြန်တိုက်ယူလို့ရတယ်အနေထားတွေမဟုတ်တော့ဥပမာ AA ပဲဖြစ်ပါစေဟောလားဟိုကျွန်တော်တို့ KIA ပဲဖြစ်ပါစေနောက်ပြီး KIA နဲ့ကျွန်တော်တို့ BTF ပူးပေါင်းတက်တွေပဲဖြစ်ပါလေကျွန်တော်တို့ညီတော်မဟာမိတ်၃ဘွဲ့နဲ့မဟာမိတ်တပ်ဖွဲ့တွေနဲ့ကျွန်တော်တို့ PDF တပ်ဖွဲ့တွေပူးပေါင်းတက်တွေပဲဖြစ်ပါစေအားလုံးကကျွန်တော်တို့တော်လှန်ရေးတပ်တွေရဲ့အခြေအနေအခုချိန်မှာကျွန်တော်မြင်တာနေရာဒေသအသီးသီးမှာတပ်ပေါင်းစုပုံစံမျိုးတွေဖြစ်နေပြီလို့ကျွန်တော်ထင်ဟိုကျွန်တော်အနေနဲ့ကတော့မြင်မိတယ်ပေါ့နော်ဒါတချို့နေရာတွေမှာတော့တပ်ပေါင်းစုစနစ်ကွာပေါ့တော့ဟိုအခြေအနေတစ်ခုကိုကျွန်တော်တို့မရောက်နိုင်သေးပေမဲ့ကျွန်တော်တို့အခုလောတဲ့စစ်ကောင်စီရဲ့စစ်အကြီးအကျယ်ရှုံးနေတဲ့နေရာတွေမှာတော့တပ်ပေါင်းစုဆိုတဲ့ပုံစံမျိုးတစ်ခုကိုကျွန်တော်တို့ဟိုမြင်နေရတဲ့သဘောတရားလို့တော့ကျွန်တော်ကတော့ထင်တယ်ဒီအခြေအနေတွေကြောင့်လည်းစစ်တပ်အနေနဲ့လုံးဝကိုပြန်မရှင်နိုင်တဲ့အခြေအနေတစ်ခုလို့ကျွန်တော်တို့ပြောရမှာပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်ကတော့ဟိုအခုအချိန်မှာစစ်တပ်တွေသူတို့ဆုံးရှုံးသွားတဲ့နေမြေတွေကိုပြန်တိုက်ဖို့တဲ့အဲ့နေမြေတွေကနေပြီးတော့ထပ်ပြီးတော့မပေးရရေးကိုသာအဲသူတို့အဓိကထားပြီးတော့စဉ်းစားနေရတဲ့အချိန်လို့ကျွန်တော်ကတော့ထင်တယ်ဗျဟုတ်ကဲ့ဆိုတော့အခုအဲ့လိုပေါ့နော်ခုနကလောက်ကင်ခွာပြီးတော့လာရှုမပြခံတော့ဗျာဆိုတော့အခုကဒီနေ့ကျွန်တော် local သတင်းတွေမှာတွေ့တာလာရှုကတော့မှကျွန်တော် UN organization တွေက UN တို့ NGO တို့လာရှုနဲ့ထွက်နေပြီလို့ကြားရတယ်ဗျဆိုတော့အဲ့ကကျွန်တော်လာရှုလည်းခြေနေတော့သိမကောင်းနေရှမ်းမြောက်တကူရအဲ့တော့ကျွန်တော်ဆိုတာဘယ်လိုပြောမလဲဆိုတော့အိုဒီအဲ့လိုမြင်နေရတာပေါ့နော်ဒီဘက်မှာရှမ်းမြောက်မှာမြင်ရတဲ့အေးအေးမှာလည်းဟိုဒီစခန်းတွေထပ်ကြဖို့ရှိတယ်ဗျာကချင်ဒေသစကိုင်းမှာလည်းကြဖို့ရှိတယ်ဒီဘက်ကရင်နေပေါ့နော်ချင်းမှာလည်းမျိုးတွေသေးတာဗျာဒီဘက်ကရင်နေကရင်ကလည်းမျိုးတွေသေးနေတဲ့ခါကျတော့ဘယ်လိုကျွန်တော်တို့ကစစ်ကောင်စီရှုံးနေပြီလို့တော့ပြောလို့မရသေးဘူးရှင်လည်းဘယ်လိုများပြောချင်တယ်ဗျာအဲ့ဒါအပြည့်အဝကြီးရှုံးနေပြီလို့တော့ကျွန်တော်တို့ပြောလို့တော့မရသေးဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ဟိုအခုချိန်မှာဟိုကျွန်တော်တို့ဟိုတော်လန်ရေးရဲ့စီးရေးချင်းတွေကနေရာဒေသပေါင်းစုံကနေပြီးတော့ဟိုတိုက်နေတော်냐လဲနေရာဒေသပေါင်းစုံမှာအခုလိုမျိုးခိုင်ခိုင်ကွာကြီးမဖြစ်နိုင်သေးဘူးပေါ့နော်အဲအဲကြောင့်လို့လေဟိုကျွန်တော်တို့ကလည်းအားနည်းချက်တွေရှိပါသေးတယ်တော်လန်ရေးတက်တွေမှာကျွန်တော်အနေနဲ့ကျွန်တော်ကတော့မြင်ဟိုပါပေါ့နော်သုံးသပ်မိသလားကျွန်တော်တို့တော်လန်ရေးတက်တွေမှာလည်းတချို့နေရာမှာအားနည်းချက်တွေရှိသေးတယ်အဲတော့ကြောင့်စစ်ကောင်စီကိုအလုံးစုံရှုံးနေပြီလို့ကျွန်တော်တို့ပြောလို့မရပဲပြောလို့တော့မရသေးဘူးပေါ့နော်ဒါပေမဲ့ဟိုကျွန်တော်ကတော့ဒါကိုခဏခဏပြောပြတယ်ပေါ့နော်ဘာလဲဆိုတော့အခါကျတော့ကျွန်တော်တို့ကဟိုစစ်တပ်ကိုသွားတိုက်ဖို့ပဲလိုတာစစ်တပ်ကိုသွားတိုက်ဖို့ပဲလိုတာဒီစစ်တပ်ရဲ့အခြေအနေဘယ်လိုလဲဆိုတာကိုကျွန်တော်တို့ဒီ1392စစ်စင်ရေးမှာကျွန်တော်တို့ကောင်းကောင်းကြီးမြင်ခဲ့ရတယ်ကျွန်တော်တို့2022 23မှာတွေကကျွန်တော်တို့ဟိုဓာရီကိုမြင်နေရတယ်စစ်တပ်ဒီဟိုစွမ်းရည်ကြဆင်းနေပြီအဓိကတော့သူတို့မှာလေ့ကျင့်ရေးစွမ်းရည်မရှိဘူးနောက်ပြီးတော့စီရေးစွမ်းရည်မရှိဘူးပြည်သူလူထုထောက်ခံမှုမရှိတာကြောင့်စီယုံရေးစွမ်းရည်ကြဆင်းနေတယ်ဘောတော့ဓာရီကဟိုနောက်ပြီးတော့အုတ်ချုပ်ရေးစွမ်းရင်ပါလေသူတို့တော်တော်လေးကိုဖျူဖျဲဖြစ်နေကြအောင်လေကျွန်တော်တို့တွားပြီးတော့တွေ့ရတယ်ဘောနော်ဥမာဟိုအမှုခင်းနေများလာတာကြီးကျွန်တော်တို့တွေ့ရတယ်အုတ်ချုပ်ရေးစွမ်းရင်ပါဆိုတော့သူတို့အချင်းချင်းကြားဘောနော်အခုလိုမျိုးဟိုလက်နက်ချအညံ့ခံမှုပုံစံမျိုးတွေအမိတ်မနာခံမှုတွေတက်ဆွန့်ခွာမှုတွေဒီလိုမျိုးပုံစံမျိုးတွေကတဖြည်းဖြည်းကိုပို့
များလာတဲ့ပုံစံကိုကျွန်တော်တို့တွေ့ရတယ်။ဒါကြောင့်မလို့ပေါ့နော်စစ်ကောင်စီကစစ်တော့မရှုံးပေမဲ့ဟိုအလုံးစုံတော့မရှုံးပေမဲ့သူတို့တပ်ထဲမှာဖွဲ့စည်းပုံကတော့တော်တော်လေးကိုဖျက်ဆီးနေပြီလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်။အဓိကဟိုဓာရီကိုလိုက်ပြီးတော့ဟိုပြန်ပြီးတော့ခိုင်ခိုင်မာမာဖြစ်အောင်စနစ်တကျချက်ချင်းပြန်ပြီးတော့ဟိုလုံနိုင်တဲ့အခြေအနေကတော့စစ်ကောင်စီမှာအဲ့အခြေအချင်းမှာတော့ဒီစစ်တပ်ရဲ့ကိုလက်ရှိပေါ့နော်ဟိုဦးစီးခေါင်းဆောင်နေတဲ့ဒီစစ်ကောင်းဆောင်တွေပါတော့အဲ့အခြေအချင်းကတော့လုံးဝမရှိတာဘူးလို့ကျွန်တော်တို့ကောင်းကောင်းတွေ့နေရတယ်။ဘာဖြစ်လို့လဲဆိုတော့ဟိုမှာဟိုသူတို့ရဲ့လောက်ရက်ဒီဟိုပါတော့မြေပြင်ကစစ်တီတွေကိုသူတို့ရဲ့စစ်သားတွေကိုအားတက်စေနိုင်မဲ့လောက်ရက်ကိုကျွန်တော်တို့အခုချိန်ထိကျွန်တော်တို့မတွေ့ရဘူးပေါ့နော်။အဲဒါကသူတို့ရဲ့စစ်တပ်ကိုသူတို့စိတ်တက်အဲကတခြားတော့ပေါ့နော်။စွမ်းရည်တွေပြန်ပြီးတော့မြင်မားစေနိုင်အောင်ပြန်လုပ်နိုင်တဲ့အခြေအချင်းဒီကောင်းဆောင်တွေမှာမရှိဘူး။ဒါကြောင့်မလို့ဒီစစ်တပ်ကရှုံးနေပြီအလုံးစုံရှုံးနေပြီလို့ကျွန်တော်တို့ပြောလို့မရတော့ညာလေစစ်တပ်ကျွန်တော်တို့ရဲ့တိုက်ခိုက်မှုတွေကြောင့်စစ်တပ်ဟာတော်တော်လေးကိုဟိုအထိနာသွားပြီလို့ပြောလို့ရပါရှိုးရှိုးစားပြုနေကိုဗျာရှိုးတဲ့လမ်းကိုရောက်စရှိုးတဲ့လမ်းပေါ်စရှောင်းနေပြီပေါ့အဲ့လိုပြောအောင်ကျွန်တော်ဟုတ်တယ်โอเคဒါကျွန်တော်တို့အောက်တိုဘာ29ပဲเนาะအခု2လကျော်ကျော်လေးတိတ်ပညာ2ခွန်မှာမြင်ရတာပေါ့เนาะအရင်တော့ကတော့တိုက်နေသိမမြင်ရဘူးအခုကတော့ပြုံးကနေပြုတ်ပြားသွားတာတွေကျွန်တော်မြင်ရတယ်အဲ့တော့အခု2024ကျွန်တော်တို့တပတ်ရှိပေါ့ဆိုတော့2024ရဲ့ပထမ4လပေါ့เนาะထဲမှာအရှေ့ကဒီရှေ့ကဆက်ပါမှာပေါ့ဆိုတော့တော်တော်ကြီးကိုစစ်တပ်ပြုတ်ပြတဲ့ဖြစ်သွားနိုင်တယ်ဆိုပြီးတော့ပြောနေကြတယ်ဗျာ2024လေးလာလာဘယ်လိုလို့စည်းရအောင်ပေါ့နော်ကျွန်တော်ဘယ်လိုများမှန်းလို့ရမလဲကျွန်တော်ကတော့ဒီဟိုရှမ်းမြောင်စစ်မျက်နှာမှာလဲတခြားတော့ကျွန်တော်တို့ဟိုပါဘောเนาะဟိုကျွန်တော်တို့ဟို TNLA ဘက်ကစစ်မျက်နှာတွေမှာဒီထက်ပိုကောင်းတဲ့ရလက်တွေထပ်ဖန်တီးနိုင်ထင်တယ်ဥပမာရခိုင်လိုစစ်မျက်နှာတွေမှာလဲA တပ်ဖွဲ့အနေနဲ့ဒီလိုမျိုးပေါ့เนาะရှမ်းမြောင်လိုမျိုးဖြစ်စဉ်တွေထပ်ပြီးတော့ဖန်တီးနိုင်မယ်လို့တော့ဟိုကျွန်တော်ထင်တယ်နောက်ပြီးတော့ဒီဟိုပါဘောเนาะကျွန်တော်တို့အလဲပိုင်းဘက်မှာလဲကျွန်တော်တို့ဟိုမြို့သိန်းတာတွေနောက်ပြီးတော့တောင်ပိုင်းမှာဆိုလဲကျွန်တော်တို့ဥမာဟိုရွှေချင်းကြောက်ကြီးအဲ့လိုပေါ့နော်အဲ့လိုဘက်ချမ်းတွေမှာနောက်ထပ်ဟိုပေါ့နော်ဟိုတော်လှန်ရေးဘက်တွေကနေပြီးတော့တိုက်ခိုက်သိမ်းပိုက်မှုပုံစံတွေကိုကျွန်တော်တို့ထပ်ပြီးတော့တွေ့ရလိမ့်မယ်လို့ကျွန်တော်ထင်တယ်။ဘာလို့ဒါကိုကျွန်တော်ကပြောလဲဆိုတော့လက်ရှိအနေအရာတွေဟာကျွန်တော်တို့စည်ရေးရတော်တော်အရှိန်မြင့်နေတဲ့ဥစ္စာလို့ပြောလို့ရတယ်။အဲ့တော့တော်လိုင်းတက်တွေကအစည်ရေးအရှိန်ကိုသူတို့ကတော့ထပ်အကြခံလို့မရဘူးပေါ့နော်။ဘာလို့ဒီစည်ရေးအရှိန်နဲ့ကျွန်တော်တို့ဆက်သွားမှရအောင်။ဘာလို့လဲဆိုတော့တစ်ဖက်တက်ကဒီစည်ရေးအရှိန်ကြောင့်ပြပြတလဲလဲကိုဖြစ်နေပြီပေါ့နော်။ဥပမာလေရင်ဆိုရင်လေရင်ပြစ်ကူဆိုရင်နေရာတိုင်းမပေးနိုင်တော့ဘူး။ဟုတ်။နောက်ပြီးတော့သူတို့ရဲ့ဒီဟိုခန်းစစ်ကဖယူဖယဲဖြစ်နေပြီပေါ့နော်။ဖယူဖယဲဆိုတဲ့နေရာမှာသူတို့ရဲ့ခန်းစစ် line တွေတစ်လိုင်းပြီးတစ်လိုင်းကျွန်တော်တို့ပြိုကျနေတာကိုကျွန်တော်တို့တွေ့ရ။ဥပမာရှေ့ခန့်စစ်စည်းကိုသူတို့အနေနဲ့ကာဗာယူရဆိုရှေ့ခန့်စစ်စည်းကမမာတဲ့အတွက်ဒုတိယခန့်စစ်စည်းကိုသူတို့ထက်ရောက်လာ။ဒါကြောင့်မလို့လေသူတို့အတိုက်ခံလိုက်ရတဲ့မြို့တိုင်းမြို့တိုင်းဟာနောက်ကိုပဲဆုတ်ဆုတ်ပေးလိုက်ရတာပဲရှိတော့။အဲ့တော့ကျွန်တော်ကတော့မြို့သိမ်းတိုက်ပွဲတွေဒီလေးလအတွင်းမှာထပ်ပြီးတော့ကျွန်တော်တို့မြင်ရဖို့ရှိမယ်လို့ထင်တယ်။မြို့တော်တော်များများမှာမြင်ရဖို့ရှိမယ်လို့ထင်တယ်။ဥပမာတော့ဟိုပါတော့မြို့ကြီးပြားကြီးတွေမဟုတ်တော့ညာလဲပေါ့နော်။အဲ့ဒီအခုလိုမျိုးဟိုတော်လိုင်းတပ်ဖွဲ့တွေရဲ့အနီးဆက်ဆုံးပေါ့နော်မြို့တွေကိုတော်လိုင်းတပ်ဖွဲ့တွေအနေနဲ့တကယ်တမ်းကြိုးစားတိုက်ယူမယ်ဆိုရင်တော့ရနိုင်ခြေကတော့ပိုများပြီးတော့ကျွန်တော်တို့အဲ့လိုမြို့သိမ်းတိုက်ပွဲတွေခက်ဆက်စိတ်ကိုကျွန်တော်တို့မြင်ရဖို့ရှိမယ်လို့တော့ကျွန်တော်ခန့်မှန်းနေဗဒီပထမလေးလမှာပေါ့နော်ဟုတ်ကဲ့ဒီပထမလေးလမှာကျွန်တော်မြို့သိမ်းတိုက်ပွဲတွေတစ်ဆက်တစ်ဆက်တဲ့ပေါ့နော်နည်းနည်းတစ်ဆက်တစ်ဆက်တဲ့ဖြစ်ဖို့လို့ဖြစ်လာမယ်လို့ထင်ရတာပေါ့နောက်ဟိုနောက်ကျွန်တော်မေးချင်တာကတော့အရင်အင်တာဗျူးမှာလည်းကျွန်တော်ပြောပြပါတယ်ဗျာဒီ narration ပေါ့နော်အရင်တည်းကကျွန်တော်တော်လိုင်းဟိုလော်လိုက်ရောက်ပြီးတဲ့စတာကိုပြင်းစစ်တွေဖြစ်ခဲ့တယ်ပေါ့နော်ဖြစ်နေဖြစ်နေနေနဲ့အများမရှိတော့နောက်ဆိုစတာပဲပြပြနိုင်တယ်ဆိုတော့ဇလန်ပေါ့ဇလန်ဟောင်းပေါ့အဲ့ဒါကတော့လောကပြောင်းသွားပြီလို့ပြောလို့ရတာပေါ့အခုဒီချိန်မှာကျွန်တော်အဲ့လိုပြောနိုင်မယ်အဲဒါကတော့လုံးဝပြောင်းသွားပါပြီအဲအဲ့ဥစ္စာကြီးကလုံးဝမဖြစ်နိုင်တော့လက်ရှိစစ်တပ်ရဲ့အခြေအနေအနေအထားအရာကိုဟိုလုံးဝမဖြစ်နိုင်တော့ဘူးပေါ့နော်နောက်ပြီးတော့အဲဒီစစ်တပ်မှာဟိုပါပေါ့နော်သူတို့ရဲ့ဒီဟိုကျွန်တော်ရှေ့မှာလည်းဖြစ်ခဲ့ပေါ့နော်သူတို့ရဲ့ဒီစိတ်ဓာတ်အရာကိုပြန်လည်မြင့်တင်ပေးနိုင်မယ့်မြေပြင်တပ်မှုတွေနောက်ပြီးတော့ခေါင်းဆောင်တွေအဲခေါင်းဆောင်တွေမရှိတော့ဘူးပေါ့နော်နောက်ပြီးတော့အရင်တော့ဆိုကျွန်တော်သိတာလေဗျာဟိုစစ်မျက်နှာတစ်ခုတည်းကိုရင်ဆိုင်နေရတဲ့အချိန်မှာတနိုင်ငံလုံးကဂျန်နက်တက်တွေရဲ့အားပေးမှုတွေထောက်ခံမှုတွေနောက်ပဲပြည်သူတွေရဲ့အားပေးထောက်ခံမှုတွေအများကြီးရရှိနေတာအခုချိန်ကျတော့အဲဥစ္စာကလုံးဝမရဘူးသူတို့အစိတ်တက်တစ်ခုကလုံးဝကြာဆင်းသွားပြီပေါ့နော်အခုဒီဟိုကျွန်တော်တို့
ဒီ139ခုစစ်စင်ရေးနဲ့အတူစစ်တပ်တွင်ကနေပြီးတော့ကျွန်တော်တို့ဆုတ်ခွာသူတွေတဖြည်းဖြည်းများလာဆုတ်ခွာသူဆိုတာကျွန်တော်တို့စစ်မြေပြင်တွေမှာလက်နက်ချအညာခံသူမဟုတ်ပဲဒီမျိုးပေါ်တပ်တွေကပါဟိုတော့ကျွန်တော်တို့ CDM ဝင်ကျင်တယ် CDM ဝင်ကျင်တယ်ဆိုပြီးတော့ဆုတ်ခွာသူတွေကျွန်တော်တို့တဖြည်းဖြည်းများလာတယ်ရဲတွေဆိုလည်းအဲ့လိုမျိုးဟိုလက်နက်တွေယူလာပြီးတော့ကျွန်တော်တို့ဆုတ်ခွာသူတွေတဖြည်းဖဟြုည်းတ်များလာနေရာဒေသပေါင်းတော့ပါဘောနော်ဒါဟာပြောရမယ်ဆိုရင်တော့သူတို့ရဲ့ AR ဟာပြောင်းလဲလာပြီစိတ်တဲ့ဟင်အားဟာကျွန်တော်တို့ကြဆင်းနေပြီအရင်တော့ဆိုရင်တော့ကျွန်တော်စစ်တပ်တွေမှာကျွန်တော်တို့ဟိုတင်တန်းတွေပါတက်ပြီးတော့မြန်မာစစ်တပ်ကိုတင်ကမ်းလာတယ်မှာဆိုအများနဲ့စိတ်တဲ့ဟင်အားဟိုကောင်းမွန်လေးရရှိတော့အခုကပြောင်းပြန်ဖြစ်သွားပြီပေါ့နော်အဲဟိုသူတို့စစ်တပ်တွေမှာပြန်တရားပါပြန်သူစိတ်တဲ့ဟင်အားကောင်းမွန်လေးရရှိမိမိတက်အနေနဲ့စိတ်တဲ့ကြဆင်းလေးရရှိတော့အဲ့လိုအနေအထားကိုလုံးဝဖြစ်သွားပြီပေါ့နော်နောက်ပြီးတော့သူတို့အနေနဲ့ကလုံးဝအခုချိန်မှာတိုက်စစ်ကိုသူတို့လုံးဝစဉ်းစားလို့မရတော့တိုက်စစ်ဆိုတဲ့နေရာတံပြန်တိုက်စစ်တို့ပါလို့ဆိုတော့သူတို့လုံးဝစဉ်းစားတော့သူတို့ရဲ့အခုချိန်စဉ်းစားရပါလိမ့်သူတို့ရဲ့ခံစစ်ကိုပဲသူတို့စဉ်းစားနေရတဲ့အခြေအခုလက်ရှိလဲအဲ့အခြေအနေကိုပဲသူတို့ပြင်ဆင်နေရတာပေါ့နော်အခုဆိုရင်ဟိုသူတို့တက်တည်ရဲ့ဖျို့ဖျဲဖြစ်မှုကဒီနေ့ဆိုရင်ကျွန်တော်တို့လောက်ကင်ပါဆိုရင်ကျွန်တော်တို့ဟိုစားကတွေရောတက်မတွေရောသွားပြီးတော့ပူထားတာကိုကျွန်တော်တို့သွားဥမာစားကစနစ်ဆိုရင်ကျွန်တော်တို့ concrete ကစားကခါရပါနော်အဲ့စားကခါဆိုရင်ကျွန်တော်တို့ဟိုလောက်ရှိပြီကျွန်တော်တို့ဒီအာနာမသိငင်တွေကစားကစနစ်ကကျွန်တော်ဟိုကဟိုမှတ်မိသလောက်ပေါ့နော်2018 2019လောက်တည်းကအရှမ်းမြောက်ပဲရောက်နေပေါ့နော်၄၅နှစ်မကတော့ဘူးပေါ့နော်သူတို့စစ်အဲ့တချို့တက်တွေကရှေ့တန်းကိုရောက်နေအခုသူတို့စစ်တက်တွေအရန်စစ်ပန်းနေအရန်ကိုတော်တော်စစ်ပန်းနေသူတို့ရဲ့စစ်သားတွေအခုစစ်မြေပြင်မှာရှုံးနေရတဲ့အချက်လက်တွေကဒါတွေကြောင့်လည်းပါတယ်ပေါ့နော်သူတို့စိတ်သက်ကြဆင်းမှုတွေကဒါတွေကြောင့်လည်းပါတယ်အဲ့တော့သူတို့စစ်တပ်ကအရန်စစ်ပန်းနေအဲ့ဒါကြောင့်မလို့လေသူတို့အနေနဲ့နိုင်ငံရေးဒီလဲအရာအဖြေရှာမယ်ဆိုရက်ပုံစံမျိုးကိုဒီလေတာပေါ့ပနြော်တ်နောက်လျှောက်ကိုသူတို့ကြိုးစားနေတာဒါဟုတ်လေးတန်းပြစ်တယ်ဒါဟုတ်ဟိုတစ်ဖက်ကလည်းသူတို့ရားသလောက်ကြိုးစားနေတယ်အောင်လည်းကျွန်တော်တို့တွေ့ရတယ်ပေါ့အဓိကတော့ဒီစစ်တပ်ကြီးတစ်ခုကစစ်ပန်းနေတယ်လို့စည်ရေးစွမ်းရလုံးဝကြာဆင်းနေတာဖြစ်တဲ့အတွက်ခုနအချိန်တန်းရင်ငါတို့ပြန်တိုက်ရင်ရပါတယ်ဆိုတဲ့ဥစ္စာတစ်ခုကတော့ဟိုကျွန်တော်ထင်တယ်ဟိုအခုအချိန်လုံးဝကျွန်တော်တို့ဟိုပါပေါ့နော်တော်လှန်ရေးအခြေအနေလုံးဝဟိုပါပေါ့နော်ရပ်တန့်သွားမယ်ဆိုရင်တော့မှဒီစစ်တပ်ကိုပြန်လဲတိဆောက်ဖို့ကဆယ်စုနှစ်တစ်ခုလောက်အချိန်တစ်ခုလောက်ပြန်ပေးရအောင်ပါနော်အဲ့တော့ဒါကြီးကလုံးဝမဖြစ်နိုင်တော့ဘူးလို့ပဲကျွန်တော်ကတော့ပြောချင်တယ်อ๋อโอเคคุณน่ะပြောเลยไอ้อะคูอ่ะคุณน่ะကျွန်တော်အဖွင့်มาပြောတယ်လို့လေဒါကစားပါတယ်ဗျာစက္ကခကတုတ်ခူလာလက်ခူလာပဲပြောတမ္မာတခုဗျာဆိုတော့အော့เสียရည်လေတနေရာထဲမှာအလောက်အများကြီးဘုံမချိုချောင်ရောက်တော့လေဆိုတော့အခုသူတို့အခုဟာလဲကျွန်တော်တို့ကျိုင်းတူတစေတောင်ကြီးစဟိုလာရှုပ်ပေါ့ဗျာပြန်ကိုကြရတယ်ဆိုဟိုဘက်ကဘယ်လိုအေးအေးယူမလဲမသိဘူးပေါ့နော်ဒါလည်းတွေးချင်နေရကျွန်တော်ညင်တွေးနေရပေါ့ဆိုတော့အခုချိန်မှာတက်မတော်သားဟောင်းတယောက်နေနေပေါ့ဗျာနော် CDN တက်မတော်ပေါ့ CDN တက်မတော်သားတယောက်နေနေဒီလက်ရှိတားထဲမှာရှိနေတဲ့တက်မတော်သားတွေပါပြောချင်တယ်ပေါ့နော်ဆိုတဲ့တင်စကားအဲ့ဒါပြောပြောကျွန်တော်ကတော့အခုအချိန်မှာဟိုဒီလိုရှေ့မှာလဲကျွန်တော်ဒီရပိုင်းမှာဆိုတောက်လျှောက်ဟိုအခုချိန်ဘယ်သတင်းမှာလဲစစ်တပ်ထဲကသူတွေကိုအချင်းချင်းဖုံးလို့လည်းမရတော့ပါဘူးဒီသတင်းတွေကလည်းသူတို့စစ်တပ်ထဲမှာဟိုလုံးဝပြန့်နှံ့နေပြီเนาะဒီသတင်းစီးဆင်းမှုကိုသူတို့လုံးဝဟိုမဖုံးကွယ်နိုင်ဘူးအရင်တော့ဆိုရင်တော့သူတို့ဒီလိုသတင်းတွေဆိုရင်တော့ဖုံးကွယ်မှုတွေများစွာလုပ်တယ်သတင်းတွေများစွာလုပ်တော့ညာလဲဒါသူတို့ရဲ့ဟိုကိုနှိုက်ကောက်ဒါကဟိုတမိုင်းဟိုတမိုင်းတွင်ပဲဖြစ်ရဲ့နောက်ပြီးတော့ဟိုဘယ်လိုပြောမလဲကျွန်တော်တို့ဟိုလုံးဝလိန်လို့ညာလို့မရတဲ့ဟိုဖြစ်ရက်တစ်ခုဖြစ်သွားပြီပေါ့နော်အဲ့တော့ကြတော့ဒီလိုဖြစ်ရက်တွေပေါင်းများစွာကိုတို့ကြားလာရတဲ့အချိန်မှာကျွန်တော်တို့ဒီစစ်တပ်အတွင်းမှာလက်ရှိရှိနေတဲ့သူတွေအနေနဲ့ကတော့ဟိုပေါ့နော်ဟိုမိမိအနေနဲ့တော့လကောင်းပေါ့နော်ခေါင်းဆောင်တွေနေတော့အနေနဲ့တော့လကောင်းတရင်တက်မှတ်လိုက်ပေါ့နော်အဆိုင်ရာတော်လှန်ရေးတပ်တွေနဲ့ပူးပေါင်းပြီးတော့ပူးပေါင်းသင့်ပြီလို့တော့ကျွန်တော်ကတော့ပြောချင်တယ်ဘာလို့လဲဆိုတော့ဒီအချိန်ဒီခါဟာပေါ့နော်ဟိုပူပေါင်းမယ်ဆိုလေမိမိအတွက်နင့်နာစရာမရှိအကျိုးရုပ်စရာမရှိတဲ့အခြေအနေတစ်ခုဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ဟိုကျွန်တော်တို့သွေးကျွန်တော်တို့ကတော့အခုချိန်တော်လိုင်းတက်တွေတော်တော်များများကလည်းသွေးမြေကြမှုအ ਨੇ ဆုံးနီးလန်းတွေကိုပဲရွေးချယ်ကြတာပါမတိုက်ခင်ပါလေအဒါတွေကိုပြောကြတယ်လက်လက်ချပါဒါတိုင်းသား EA ကိုတက်တယ်ဆိုလေဒီလိုပဲစဉ်းစားကြတာပဲဒီလိုပဲပြောကြတာပဲပေါ့နော်အဲ့တော့ကြတော့တစ်ဖက်ကကျွန်တော်တို့ဟိုပြောဆိုစည်းရုံးမှုတွေကိုလက်ခံပြီးတော့ပေါ့နော်ပူးပေါင်းကြပါလို့ပဲကျွန်တော်ကတော့ပြောချင်တယ်ဘာလို့လဲဆိုတော့အခြေအနေတွေကိုတက်ထဲမှာနေတဲ့သူဆိုရင်ကျွန်တော်တို့အပြင်ကပြောနေတဲ့သူတွေထပ်ပို့ပြီးတော့တိပါတယ်အဲကျွန်တော်တို့ဆိုတာအခုချိန်မှာစစ်တပ်နဲ့
စစ်တပ်ရဲ့အခြေအနေအလုံးစုံအားလုံးကိုကျွန်တော်တို့မသိပါဘူးပေါ့နော်ဟိုပြောရမယ်ဆိုရင်ဒါကျွန်တော်တို့ရဲ့ဟိုဖျဲသီးတွေနောက်ပြီးတော့ကျွန်တော်တို့ရဲ့စုံစမ်းမှုတွေအရာတချို့တချို့သောအရာတွေကိုကျွန်တော်သိမယ်အထဲကသူတွေရဲ့အခြေအနေကကိုယ့်ကိုပို့ပြီးတော့သိတင်ပါပြီပေါ့နော်အဲ့တော့ဆက်ပြီးတော့တောင့်ခံနေလို့လည်းဘာမှမထူးတော့ဘူးဒီအချိန်မှာတက်ဆိုင်ရာနေရာကတော်လိုင်းတက်တည်နေပဲအများဆုံးပူးပေါင်းပြီးတော့လက်နက်ချလိုက်ပါလို့ပဲကျွန်တော်ကဒီအချိန်မှာပြောချင်တာပဲဟုတ်โอเคโอเคโอเคเดี๋ยวโอเคเจซูทุกท่านครับเราซีเรียมไปเล่นเดี๋ยวเจซูทุกท่านครับ